မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ Microsoft Excel မှာ sheet တစ်ခုနဲ့တစ်ခုလင့်ချိတ်ပြီးတော့အသုံးပြုတဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ကြားပေးသွားမှာဖြစ်ပါတယ်။တခါတလေမှာကျွန်တော်တို့ကိုယ့်ရဲ့လုပ်ငန်းတွေမှာ Excel နဲ့စာရင်းတွေပြုလုပ်ကြတဲ့အခါမျိုးမှာ Excel file တစ်ဖိုင်တည်းဥမာပဲ sheet လေးတွေကျွန်တော်တို့အများကြီးခေါ်ပြီးတော့အလုပ်လုပ်ကြရတဲ့အခါမျိုးလေးတွေရှိပါတယ်။ဒီလိုအခါမျိုးမှာကိုယ်သွားချင်တဲ့ sheet ကိုယ်အသုံးပြုလိုတဲ့ sheet တွေကိုကျွန်တော်တို့လိုက်ရှာပြီးတော့သုံးနေရတယ်ဆိုရင်ကိုယ်အတွက်အချိန်တွေလည်းကျွန်တော်တို့အရန်ကြမယ်။အလုပ်လုပ်ရတာလည်းကျွန်တော်တို့အနှောင့်အယှက်ဖြစ်နိုင်တယ်ပေါ့နော်။ဒါကြောင့်ကျွန်တော်တို့ Excel ထဲမှာကလေးတစ်ချက်နှိပ်လိုက်တဲ့နဲ့ကိုသွားလိုတဲ့ရှိကိုကိုအသုံးပြုလိုတဲ့ရှိကိုချက်ချင်းတန်းပြီးတော့ရှောက်သွားလို့ရတဲ့နီလန်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ကြားပေးသွားမှာဖြစ်ပါတယ်။ဒါလေးတွေသုံးဖို့ရာအတွက်ဆိုရင်တော့ Excel ထဲမှာရှိတစ်ခုနဲ့တစ်ခုကိုကျွန်တော်တို့လင့်ချိတ်ပြီးတော့အသုံးပြုတဲ့နီလေးတွေဖြစ်ပါတယ်။ဒီရဲ့သင်ခန်းစာလေးကိုလက်တွေ့ပြပေးဖို့ရာအတွက်ကျွန်တော်ဒီမှာ Microsoft Excel software လေးကျွန်တော်တို့တစ်ချက်လောက်ဖွင့်လိုက်ပါမယ်။Excel software လေးပွင့်လာပြီဆိုရင်တော့ကျွန်တော်ကတော့ဒီမှာကဒီရဲ့သင်ခန်းစာလေးကိုနမူနာပြပေးဖို့ရာအတွက် Hyperlink Excel ဆိုပြီးတော့မှဖိုင်ခေါင်းစဉ်လေးနဲ့ကျွန်တော် Excel file လေးနမူနာပြုတ်လုပ်ထားပါတယ်။မိတ်ဆွေတို့လိုက်ပြီးတော့လင့်ချင်တဲ့အကောင်မှာဆိုရင်တော့ကိုယ့်ရဲ့လုပ်ငန်းထဲမှာကိုယ်အသုံးပြုမဲ့ Excel file လေးတွေကိုကျွန်တော်တို့လင့်ချိတ်ပြီးတော့မှအချင်းချင်းချိတ်ဆက်ပြီးတော့အလွယ်တကူကျွန်တော်တို့အသုံးပြုလို့ရပါတယ်။ဒီမှာကတော့ကျွန်တော်ကနမူနာပြပေးထားတဲ့ဒီရဲ့ Excel file လေးကိုတစ်ချက်လောက်ဖွင့်လိုက်ပါမယ်။အခုဒီမှာဆိုရင်ကျွန်တော်တို့ Excel file တစ်ဖိုင်ဖွင့်ထားတယ်။ Excel ထဲမှာကျွန်တော်တို့ဒီမှာ sheet လေးတွေကျွန်တော်တို့ခေါ်ထားတယ်ပေါ့နော်။ကျွန်တော်ဒီမှာ sheet တက်လေးတွေကိုလည်းကျွန်တော်အတိတာထင်ရှားအောင်မတူညီတဲ့ color လေးတွေပေးပြီးတော့မှ sheet လေး၄ခုကျွန်တော်တို့ခေါ်ထားပါတယ်။တကယ်တကယ်ကျွန်တော်တို့လုပ်ငန်းဝင်မှာလက်တွေ့စာရင်းတွေလုပ်တဲ့အခါမှာတော့ကျွန်တော်တို့သက်ဆိုင်ရာဌာနအလိုက်ဒီမှာကျွန်တော်တို့တက်လေးတွေကျွန်တော်တို့အများကြီးပဲခေါ်ပေးရတယ်ပေါ့နော်။15ခုအခု20လောက်ဖြစ်ရှိမယ်ဆိုရင်အဲ့ဒီထည့်ရတင်ပြီးတော့မှကိုသုံးကျင်တဲ့ရှိကိုကျွန်တော်တို့လိုက်ရှာပြီးတော့သုံးနေရတယ်ဆိုရင်ကျွန်တော်တို့ကိုယ့်အတွက်အချိန်ကြာတယ်။ဒါကြောင့်ကျွန်တော်တို့ရှေ့ဆုံးလေးမှာအခုလိုမျိုးကျွန်တော်တို့ list လေးတွေကျွန်တော်တို့လုပ်ပြီးတော့မှကလဲတစ်ချက်နှိပ်လိုက်တာနဲ့ကိုယ်သွားကျင်တဲ့ရှိကိုချက်ချင်းတန်းပြီးတော့ရောက်သွားတဲ့နီလန်းလေးတွေဖြစ်ပါတယ်။ဒီမှာဆိုရင်ကျွန်တော်တို့က save list ကိုတစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်တို့ save list ဆိုတဲ့ဒီရဲ့ရှိလေးတွေကျွန်တော်တို့ရောက်သွားမယ်။ဒီလိုပဲကျွန်တော်တို့က store list ထဲကိုသွားကျင်ပါတယ်ဆိုရင် store list ဆိုတာလေးကိုကလဲတစ်ချက်နှိပ်လိုက်တာနဲ့တပြိုင်နဲ့ဒီမှာကျွန်တော်တို့ store list ဆိုတဲ့ထဲကိုကျွန်တော်တို့ရောက်သွားမယ်ပေါ့။ဒီလိုပဲကျွန်တော်တို့နောက်ဆုံးရှိလေးကျွန်တော်တို့သွားကျင်တယ်ဆိုရင်ဒီမှာကျွန်တော်တို့ကလစ်လေးတစ်ချက်နေလိုက်ဒါဆိုရင်ဒီမှာတက်ဆိုင်ရာရှိလေးတွေကိုအော်တိုတန်းပြီးတော့ရှောက်သွားတဲ့နီလန်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ပြပေးမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ loss ရယ်လောက်ထားတဲ့ DS ရှိတွေကိုကျွန်တော်တို့ဟာတစ်ချက်လောက်ပြန်ပြီးတော့မှဖြတ်လိုက်ပါတော့မယ်။ကျွန်တော်အစားနဲ့ပြီးတော့ပြန်ပြီးတော့ပြုတ်လောက်ပြပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ဖြတ်မှာဖြစ်တဲ့အတွက်သူ့ရဲ့ဘာသာလေးမှာကလစ်နဲ့ကျွန်တော်တို့ delete နဲ့ကျွန်တော်တို့ဖြတ်ချလိုက်လို့ရပါတယ်။ကိုကျွန်တော်တို့ဒီမှာသူ့ရဲ့ဘာဒန်လေးမှာကလစ်တစ်ချက်နှိပ်ပါမယ်နှိပ်ပြီးရင်တော့ကျွန်တော်တို့ keyboard ကနေပြီးတော့ delete နဲ့ဖြတ်လိုက်ပါမယ်ဒါလေးတွေကျွန်တော်တို့ link ချိတ်ပြီးတော့သုံးဖို့ရာအတွက်ဆိုရင်ကျွန်တော်တို့ shape လေးတွေဆွဲပြီးတော့ link ချိတ်လို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ဒီရဲ့ excel ရဲ့ဆဲခွက်လေးထဲမှာလည်းကျွန်တော်တို့ link ချိတ်ပြီးတော့သုံးလို့ရပါတယ်ကျွန်တော်ကတော့ဒီမှာကexcel ရဲ့ဆဲခွက်လေးထဲမှာ link ချိတ်ပြီးတော့အသုံးပြုမပြတော့ဘဲနဲ့ဒီ shape လေးတွေဆွဲပြီးတော့မှလင့်ချိတ်ပြပေးမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ Microsoft Excel မှာ shape တွေဆွဲခြင်းလဲဆိုရင်တော့ insert တက်ထဲကနေပြီးတော့မှ shape ဆိုတဲ့ထဲကိုဝင်ပေးရပါတယ်။ shape ထဲကနေပြီးတော့မှကျွန်တော်ဒီမှာတက်ပေါက်လေးခေါ်လိုက်ပါမယ်။ဒါကြောင့်ရှေ့ဆုံးလေးမှာရှိနေတဲ့တက်ပေါက်ဆိုတာလေးကိုကလစ်တစ်ချက်နှိပ်လိုက်ပါမယ်။ပြီးရင်တော့ကျွန်တော်တို့ဒီမှာမောင်ရက်လက်ကလစ်လေးနဲ့တက်ပေါက်လေးကိုပြီးဆွဲလိုက်ပါမယ်။ဒီထဲမှာကျွန်တော်တို့ကိုရေးခြင်းတဲ့စာလေးတွေရေးပေါ့နော်ကျွန်တော်တို့ကရှိတစ်ခုနဲ့တစ်ခုလင့်ချိတ်ပြီးတော့သုံးမှာဖြစ်တဲ့အတွက်ရှိခေါင်းစဉ်လေးတွေကျွန်တော်တို့ရေးလိုက်ပါမယ်။ဒါကြောင့်ပထမဆုံးတော့ကျွန်တော်တို့ဒီမှာ save list ဆိုပြီးတော့မှခေါင်းစဉ်လေးတက်ခဲ့လိုက်ပါတယ်။ပြီးသွားပြီဆိုရင်တော့သူ့ရဲ့ဘာဒန်လေးမှာကလစ်တစ်ချက်ပြန်ပြီးတော့နှိပ်ပါမယ်။ဒီရဲ့ကျွန်တော်တို့ save list ဆိုပြီးတော့ရေးထားတဲ့စာသားလေးတွေပြီးရင်နောက်ခံရှိတ်လေးတွေကိုကျွန်တော်တို့အယောက် color လေးတွေတိတာထင်ရှားအောင်ပြောင်းလဲချင်တာဖြစ်တဲ့အတွက်သူ့ရဲ့ဘာဒန်လေးကိုကလစ်တစ်ချက်နှိပ်မယ်။ပြီးပြီဆိုတာနဲ့အပေါ်မှာရှိနေတဲ့ shape format ဆိုတဲ့ထဲကိုဝင်ပေးရမှာဖြစ်ပါတယ်။ဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့က shape ရဲ့ color လေးတွေပြောင်းလဲချင်တာဖြစ်တဲ့အတွက် shape face ဆိုတဲ့ထဲကိုဝင်ပါမယ်။ဒီထဲကနေပြီးတော့မှကျွန်တော်တိတာထင်ရှားအောင်အနီအောင်လေးပေးခဲ့လိုက်ပါမယ်။ပြီးရင်တော့ကျွန်တော်တို့အထက်မှာရေးထားခဲ့တဲ့ sail list ဆိုတဲ့စလုံး color လေးကိုလည်းပြောင်းလဲမှာဖြစ်တဲ့အတွက် shape format ဆိုတဲ့ထဲကနေပြီးတော့ tab face ဆိုတဲ့ထဲကိုဝင်ပြီးတော့မှကျွန်တော်ဒီမှာအဖြူရောင်လေးပေးခဲ့လိုက်ပါမယ်။ပြီးရင်တော့သူ့ရဲ့စလုံးဖောင်းဆိုင်အကြီးအသေးပြင်ချင်တာဖြစ်တဲ့အတွက် home တက်ထဲကိုကျွန်တော်တို့ပြောင်းဝင်ပါတယ်။ပြီးရင်တော့ဖောင်းဆိုင်လေးကိုကျွန်တော်တို့ကြီးခက်လိုက်ပါမယ်။ပြီးရင်ကျွန်တော်တို့ဒီမှာဘိုးလေးထပ်ပြီးတော့ထည့်ခဲ့လိုက်ပါမယ်။
စလုံးတွေကိုကျွန်တော်တို့ရှေ့ရဲ့အလဲကောင်စင်တာကိုချိန်ချင်တာဖြစ်တဲ့အတွက် alignment group တွေကနေပြီးတော့မှအလဲကောင်စင်တာလေးတွေကျွန်တော်တို့ချိန်ပေးလိုက်ပါမယ်။ဒါဆိုရင်တော့ကျွန်တော်တို့ရှေ့တစ်ခုကျွန်တော်တို့ဆွဲပြီးသွားပြီဖြစ်ပါတယ်။အခုလောလောဆယ်ကျွန်တော်တို့ကလက်နေပတ်ပြီးတော့မှမချိန်သေးပဲနဲ့ရှေ့လေးတွေပဲကျွန်တော်တို့အရင်ဆုံးဆွဲလိုက်ပါမယ်။ဒါကြောင့်ဒီရဲ့ပထမဆုံးရှေ့လေးတစ်ခုဆွဲပြီးသွားပြီဆိုရင်တော့နောက်ထပ်ကျွန်တော်တို့ copy လေးပွားပြီးတော့သုံးမှဖြစ်တဲ့အတွက် control လေးကိုလက်ကဖိပါမယ်။control လက်ကဖိလိုက်တဲ့နဲ့ဒီမှာအပေါင်းလက္ခဏာပုံလေးပေါ်လာပါတယ်။မောက်ရက်လက်ကလစ်လေးနဲ့ကျွန်တော်တို့အောက်ကိုဖိဆွဲလိုက်တဲ့ဆိုရင်ကျွန်တော်တို့ရဲ့လွယ်တကူရှိတ်တွေကို copy ပွားပြီးတော့ကျွန်တော်တို့သုံးလို့ရပါတယ်။ပြီးပြီဆိုမှကျွန်တော်တို့ cursor လေးချမယ်။ control ရနဲ့ select all ပြီးပြီးတော့မှနောက်ထပ်ရှိနံပါတ်လေးတစ်ခုထပ်ပြီးတော့ရေးလိုက်ပါမယ်။ကျွန်တော်ဒီမှာ store list ဆိုပြီးတော့ရေးလိုက်ပါတယ်။စလုံးလေးတွေကမဆန့်လို့ဆိုရင်တော့အခုလိုမျိုးလေးကျွန်တော်တို့ချဲ့လိုက်လို့ရပါတယ်။ပြီးပြီဆိုနောက်ထပ်ကျွန်တော်တို့ copy လေးထပ်ပြီးတော့ပွားလိုက်မယ်။control လေးကိုလက်ကဖိသူ့ရဲ့ဘာဒန်လေးကနေပြီးတော့မှအခုလိုမျိုးလေးကျွန်တော်တို့အလွယ်တကူမောက်ရက်လက်ကလစ်လေးနဲ့ဖိဆွဲပြီးတော့ copy ပွားလို့ရပါတယ်။ပြီးပြီဆိုရင်တော့စာလေးတွေပြင်ရေးဖို့ရာအတွက်ကာစာလေးချတယ်။ control ရနဲ့ select all ပြီးပြီးတော့မှဒီမှာပါချစ်လေးဆိုပြီးတော့မှခေါင်းစဉ်လေးတက်ခဲလိုက်ပါမယ်။ပြီးရင်မဆက်နာဖြစ်တဲ့အတွက်ကျွန်တော်တို့ဘေးလေးကနေပြီးတော့ချဲ့လိုက်ပါမယ်။နောက်ထပ်ကျွန်တော်တို့အောက်ဆုံးလေးမှာထပ်ပြီးတော့ control ကိုလက်ကဖိမောက်ရက်လက်ကလစ်လေးနဲ့ဖိဆွဲပြီးတော့ရှေ့လေးတစ်ခုထပ်ပြီးတော့ copy ပွားလိုက်ပါတယ်။ဒီမှာတော့ကျွန်တော်တို့ကဘေးလန့်ဆိုပြီးတော့ရေးလိုက်ပါမယ်။အခုဒါဆိုရင်ကျွန်တော်တို့ကရှေ့တွေဆွဲပြီးသွားပြီ။ဒီရဲ့ရှေ့တွေကိုကျွန်တော်တို့ကဒီအောက်မှာရှိနေတဲ့တက်လေးတွေနဲ့လင့်ချိတ်မှာဖြစ်တဲ့အတွက်ကိုလေးချိတ်ခြင်းတဲ့ဒီမှာရှေ့လေးပေါ်မှာကလစ်တစ်ချက်ကျွန်တော်တို့နှိပ်ပေးရပါမယ်။အောက်မှာရှိနေတဲ့စာအုပ်ကလစ်သွားပြီးတော့နှိပ်လို့မရဘူး။သူ့ရဲ့ရှိတ်အပေါ်ဘာဒန်လေးကိုကလစ်တစ်ချက်နှိပ်ပေးရပါမယ်။နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့လင့်ချိတ်ဖို့ရာအတွက်နီလန်းနှစ်ခုနဲ့အိတ်ဆဲထဲမှာကျွန်တော်တို့လင့်ချိတ်လို့ရပါတယ်။ပထမနီလန်းကတော့ကျွန်တော်တို့ insert တက်ထဲကနေပြီးတော့မှကျွန်တော်တို့ဒီမှာလင့်ဆိုတဲ့နေရာလေးတွေကိုဝင်ပြီးတော့မှလင့်ချိတ်ပေးလို့ရပါတယ်။တချို့ကျွန်တော်တို့ဘာချင်းအနှိမ့်လေးတွေမှာဆိုရင်တော့ဒီရဲ့နေရာလေးမှာကျွန်တော်တို့ hyper link ဆိုပြီးတော့ပေါ်နေပါလိမ့်မယ်။လက်ရှိကျွန်တော်ကတော့ Microsoft Office 2021ဘာချင်းနဲ့ပြပေးတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ computer လေးမှာတော့ဒီမှာဒီရဲ့ insert တက်ထဲကဒီနေရာလေးမှာကျွန်တော်တို့ link ဆိုပြီးတော့ဖြစ်နေတာဖြစ်ပါတယ်။မိတ်ဆွေတို့ like ပြီးတော့ link ချင်တဲ့အခါမှာ link ဆိုပြီးတော့ရှာမတွေ့ဘူးဆိုရင်တော့ hyper link ဆိုပြီးတော့ရှိပါလိမ့်မယ်။အဲ့ဒီ hyper link ကိုနှိပ်ပြီးတော့မှကျွန်တော်တို့ link ချိတ်ပြီးတော့အသုံးပြုလို့ရပါတယ်။တကယ်လို့ကျွန်တော်တို့က insert တက်ထဲကနေပြီးတော့ link ဆိုတဲ့နေရာလေးတွေကိုမဝင်တခုဆိုရင်တော့အလွယ်တကူပဲဒီရဲ့ရှေ့လေးပေါ်မှာမောက်ရဲ့ right click လေးနှိပ်လိုက်ပါမယ်။ right click နှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ဒီဘော်လေးမှာကျွန်တော်တို့ link ဆိုတာလေးတွေ့ရပါလိမ့်မယ်။တစ်ခါတလေမှာ link ဆိုတာလေးကကျွန်တော်တို့အောက်ဆုံးလေးမှာရှိနေတတ်ပါတယ်။အခုလက်ရှိတော့ကျွန်တော်ရဲ့ computer လေးမှာကဒီမှာ link ဆိုတာလေးကအလဲကောင်လောင်လေးမှာရှိပါတယ်။ဒါကြောင့်ကျွန်တော်တို့က link ချိတ်ချင်တာဖြစ်တဲ့အတွက် link ဆိုတာလေးကိုတစ်ချက်လောက်ကျွန်တော်တို့နှိပ်လိုက်ပါမယ်။လင့်ချိတ်တဲ့အခါမှာကျွန်တော်တို့ကသူကနီလန်း၃ခုနဲ့ကျွန်တော်တို့လင့်ချိတ်ပြီးတော့သုံးလို့ရတယ်ပထမဆုံးကျွန်တော်တို့ ACD file on watch page တဲ့ကျွန်တော်တို့ computer ထဲမှာရှိနေတဲ့လက်ရှိရှိပြီးသား Excel file တွေနဲ့လင့်ချိတ်ပြီးတော့မှအသုံးပြုချင်တာလားတဲ့ဆိုလိုတဲ့သဘောလေးကကျွန်တော်တို့ DS sheet လေးဆိုတာလေးကိုကလစ်တစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်တို့ computer ထဲမှာရှိနေတဲ့အခြား Excel file တစ်ခုခုကိုကျွန်တော်တို့ပွင့်လာစေချင်တာလားဆိုပြီးတော့သူကပြောထားတာဖြစ်ပါတယ်ကျွန်တော်တို့ကအခြား Excel file တစ်ခုခုကိုပွင့်ချင်တာမဟုတ်ဘူးလက်ရှိ Excel file ထဲမှာရှိနေတဲ့ဒီရဲ့ sheet တက်လေးတွေကိုအပြောင်းအလဲလုပ်ပြီးတော့မှလင့်ချိတ်ပြီးတော့သုံးချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ existing file or watch page ဆိုတာကိုကျွန်တော်တို့သုံးလို့မရတော့ဘူးဒီတော့ကျွန်တော်တို့ဘာလုပ်ပေးရလဲဆိုတော့ play in this document ဆိုတာလေးကိုကျွန်တော်တို့ရွေးပေးရမှာဖြစ်ပါတယ်ဒါလေးကတော့ကျွန်တော်တို့လက်ရှိရှိနေတဲ့ excel file ထဲမှာရှိနေတဲ့တက်လေးတွေကို sheet လေးတွေကိုကျွန်တော်တို့ချိတ်ပြီးတော့အသုံးပြုချင်တဲ့အခါမှာအသုံးပြုပါတယ်အပေါ်ကတော့ကျွန်တော်တို့ကိုယ့်ရဲ့ computer ထဲမှာရှိနေတဲ့အခြား excel file တစ်ခုခုကိုပွင့်လာစေခြင်းနဲ့ချိတ်ပြီးတော့သုံးချင်တယ်ဆိုရင်တော့ကျွန်တော်တို့အပေါ်အဟာကိုရွေးပြီးတော့မှသုံးလို့ရတယ်။အခုလက်ရှိတော့ကျွန်တော်တို့ဒီမှာရှီလေးတွေကိုချိတ်ပြီးတော့သုံးချင်တာဖြစ်တဲ့အတွက် play in this document ဆိုတာလေးကိုရွေးလိုက်ပါတယ်။ဒီတော့ကျွန်တော်တို့ဒီရဲ့ save list ဆိုတဲ့ဒီရှီလေးကဒီရဲ့ excel file ထဲကနေပြီးတော့မှဘယ်ရှိနေသွားပြီးတော့ချိတ်ချင်တာလဲဆိုပြီးတော့ကျွန်တော်တို့ဒီဘက်ပေးလေးမှာကိုယ့်ရဲ့ excel file ထဲမှာရှိနေတဲ့ရှီတွေကိုပေါ်ပြပေးနေပါလိမ့်မယ်။ဒါကြောင့်ကျွန်တော်တို့ကဒီရဲ့ save list လေးနဲ့ချိတ်ချင်တာဖြစ်တဲ့အတွက်သူ့ကိုကလစ်တစ်ချက်နှိပ်လိုက်ပါတယ်။နှိပ်ပြီးသွားပြီဆိုရင်တော့အပေါ်လေးမှာတိုက်သက်ဆဲ reference ဆိုတဲ့နေရာလေးမှာသူက A1 ဆိုပြီးတော့ပြနေပါတယ်။ဆိုလိုတဲ့သဘောလေးကတော့ကျွန်တော်တို့ DS sheet list ဆိုတဲ့ sheet လေးကဒီမှာရှိနေတဲ့ sheet list ဆိုတဲ့
ဒီရဲ့ရှိတက်လေးနဲ့ကျွန်တော်တို့ချိတ်ချင်တာဖြစ်တယ်ဒီတော့ကျွန်တော်တို့ဒီဆက်လက်ကဘယ်နေရာမှာတန်းပြီးတော့ရောက်ချင်လဲဆိုတာလေးကိုသူကဒီရဲ့နေရာလေးမှာတခါတည်းကိုကရွေးပေးလိုက်လို့ရတယ်အခုလက်ရှိတော့သူက A1 မှာရှိမယ်ဆိုပြီးတော့သူကပြပေးနေရဲ့ပေါ့နော်ဒါကတော့ကျွန်တော်တို့ရွေးချင်လဲရွေးလို့ရတယ်မရွေးချင်ပဲဒီတန်းလေးထားလို့လဲကျွန်တော်တို့ရပါတယ်ဒီမှာတော့ကျွန်တော်တို့တစ်ချက်လောက်ရွေးကြည့်လိုက်ပါမယ်column number b row number 6မှာကျွန်တော်တို့ number ဆိုတဲ့ဆဲကွက်လေးမှာရောက်ချင်တာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ b6 ဆိုပြီးတော့မှရွေးပေးထားခဲ့လိုက်ပါမယ်သူကျွန်တော်တို့ဒီမှာ select လေးပေးထားမယ် b6 ဆိုပြီးတော့ရွေးပြီးတော့မှ okay လေးနှိပ်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ဒီရဲ့ save list ဆိုတာလေးဟာကျွန်တော်တို့ဒီရဲ့ shape လေးနဲ့လင့်ချိတ်သွားပြီဖြစ်ပါတယ်နောက်တစ်ခုကျွန်တော်တို့ထပ်ပြီးတော့မှ store list ဆိုတာလေးကိုကျွန်တော်တို့လင့်ချိတ်မှာဖြစ်တဲ့အတွက်သူ့ရဲ့ border လေးမှာ click တစ်ချက်နှိပ်ပါမယ်ပြီးရင်တော့ right click လေးနှိပ်မယ်လင့်ဆိုတာလေးတွေကျွန်တော်တို့ဝင်လိုက်ပါမယ်ဒီတစ်ခါလဲကျွန်တော်တို့ကဒီရဲ့ store list ဆိုတဲ့ shape လေးကိုအောက်မှာရှိနေတဲ့ရှိတဲ့ကနေပြီးတော့ store list နဲ့ချိတ်ချင်တာဖြစ်တဲ့အတွက် play in this document ထဲကိုဝင်ပါမယ်ပြီးရင်တော့ store list ကိုဆက်လက်လေးပေးလိုက်ပါမယ်အပေါ်မှာတော့ကျွန်တော်တို့မရွေးနေတော့ဘူး okay လေးပဲထားခဲ့လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ save list နဲ့ store list နဲ့ဒီရဲ့တက်လေးနှစ်ခုကကျွန်တော်တို့ဒီ shape လေးတွေနဲ့လင့်ချိတ်ပြီးသွားပြီဖြစ်ပါတယ်လင့်ချိတ်လိုက်တာနဲ့တပြိုင်တည်းဒီမှာကျွန်တော်တို့သူကလက်ညိုးပုံလေးကျွန်တော်တို့တွေ့ရတယ်သူ့ကိုကလေးတစ်ချက်နှိပ်လိုက်ရင်ကျွန်တော်တို့ဒီရဲ့စေးလစ်လေးတွေကိုရောက်သွားမယ်စတော့လစ်လေးကိုတစ်ချက်နှိပ်လိုက်တဲ့ဆိုရင်စတော့လစ်လေးကိုကျွန်တော်တို့သူ့လိုတက်ပြီးတော့မှပွင့်လာမှာဖြစ်တယ်ဒါဆိုကျွန်တော်တို့နောက်ထပ်ကျန်နေတဲ့ရှိလေးတွေကိုထပ်ပြီးတော့လင့်ချိတ်ပါမယ်ပါချိလစ်လေးကိုထပ်ပြီးတော့လင့်ချိတ်မှာဖြစ်တဲ့အတွက်သူ့ရဲ့ပါရလေးမှာကလေးတစ်ချက်နှိပ်မယ် right click နှိပ်ပြီးတော့မှ link ဆိုတာလေးလောက်ပါမယ် play in this document ကိုရွေးပြီးတော့မှကျွန်တော်တို့ပါချိလစ်နဲ့ချိတ်မှာဖြစ်တဲ့အတွက်သူ့ကိုဆက်လက်ပေးတယ်okay နှိပ်လိုက်ပါမယ်ပြီးရင်နောက်ထပ်အောက်ဆုံးလေးမှာရှိနေတဲ့ balance ဆိုတဲ့ဒီ shape လေးကိုလည်းအောက်မှာရှိနေတဲ့ဒီရဲ့ balance နဲ့ link ချိတ်မှာဖြစ်တဲ့အတွက် right click လေးနှိပ်ပြီးတော့ link ဆိုတာလေးကျွန်တော်တို့လောက်ခဲလိုက်ပါမယ် balance ဆိုတာလေးကျွန်တော်တို့ရွေးပြီးတော့မှ okay နှိပ်လိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့အလွယ်တကူ excel နဲ့စီးရင်နေလောက်တဲ့အခါမှာရှိတွေအများကြီးရှိနေတဲ့ထဲကနေပြီးတော့မှကျွန်တော်တို့ကိုယ်အသုံးပြုမဲ့ရှိကိုတစ်ခုချင်းလိုက်ပြီးတော့ရွေးနေစရာမလိုတော့ဘူးကျွန်တော်တို့ရှိအခုလိုမျိုး shape လေးတွေလောက်ပြီးတော့မှကလေးတစ်ချက်နှိပ်လိုက်တာနဲ့ကိုဖွင့်လို့တဲ့ရှိကိုအသုံးပြုလို့တဲ့ရှိလေးကိုတခါတည်းတက်ပြီးတော့မှရှောက်သွားတဲ့နီလန်းလေးတွေဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့အချိန်တွေလည်းမကြတော့ဘူးပေါ့နော်။ကိုလုံးလုံးရတာလည်းပို့ပြီးတော့မှမျက်စံမှုတွေရှိလာမှဖြစ်ပါတယ်။အခုလိုမျိုးပုံစံအတိုင်းကျွန်တော်တို့အသုံးပြုပြီးတော့မှအိတ်ဆဲထဲမှာကျွန်တော်တို့ရှိတစ်ခုနဲ့တစ်ခုကိုလှစ်ချိတ်ပြီးတော့ကျွန်တော်တို့အသုံးပြုနိုင်မှဖြစ်ပါတယ်။ဒါဆိုကျွန်တော်တို့အားလုံးနားလည်လောက်မယ်လို့ထင်တယ်။ဒီရဲ့သင်ခန်းစာလေးကလက်တွေ့လုပ်ငန်းခွင်မှာလည်းရန်အသုံးဝင်တဲ့သင်ခန်းစာလေးတစ်ခုဖြစ်တဲ့အတွက်ကိုကိုတိုင်လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကပြေကိုကိုတိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကပြေကိုကိုတိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်အိတ်ဆဲထဲမှာရှိတစ်ခုနဲ့တစ်ခုကိုလိမ့်ချိတ်ပြီးတော့မှကောင်းကောင်းအသုံးပြုတဲ့နေပါပြီဆိုရင်တော့ဒီသင်ကန်းစာရဲ့ comment လေးမှာ DONE dance ဆိုပြီးတော့ရေးခဲ့ပေးပါဦးခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ကန်းစာလေးတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့ကျင့်နေပါတယ်လေးလာနေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ